မြောက်ရီကော်ဂရီဒေါနာတောင်ကျော်လန်သုံးသွေးရှိတော်လေရခုခါမြောက်ရီထောက်ကကိုနဘူးတောင်ကျော်လန်ပိုင်းကသာခီးတဲ့နဲ့ကုန်စီပူဆောင်ရေးရှင်တွေဒေါ်လာနေရာချင်းကြောင့်ပြည်တွင်းထဲအခြေခံစားတောက်ကုန်ဆန်နဲ့အခြားကုန်ပစ္စည်းတွေလူတုံးဆောင်ပစ္စည်းတွေဈေးနှဆကျော်မြင့်တဲ့လျက်ရှိတယ်လို့သိရပါတယ်မြန်မာလျက်အတွက်စားကုန်ဆန်ငရုတ်ကြက်တောင်အလူပေမျိုးစုံ ကွန်ဒီကွန်ရတုမှာရခိုင်ကထက်ဈေးနှဆကျော်မြင့်တဲ့လျက်ရှိပြီးအမွေတိုင်းဖျောင်းနိုင်တဲ့လူသုံးကုန်ပစ္စည်းတွေမှာလည်းများစွာဈေးတက်လျက်ရှိကြောင်းဥက္ကဲစုကုန်ပစ္စည်းတွေဈေးတက်နေရာချင်းဟာလန့်ခီကြောင်းတယူဈေးမြန်မာနေချင်းကြောင့်ဖြစ်တယ်လို့ဆိုပါတယ်ပစ္စည်းတယူကနေနဲ့ရခိုင်ကတပေါင်းပေးရတဲ့အထုပ်ဆိုလို့ရှိရင်အခု2000ပေးရတယ်လူတဝူးအရင်ကမြောက်ရီမော်လမြိုင်2000ကျပ်အခုဆိုလို့
နေချစ်တောင်းထိဖြစ်နေတော့ကွန်မြူစီတွေကဈေးတက်ရတယ်လို့ဘေးနောင်စီအတွင်းကွန်မြူစီရောင်းချနေသူတဦးကပြောပါတယ်။မြောက်ရီထုတ်ကုတ်ကိုတောင်ကျော်လမ်းပိုင်းမှာမြောက်ရီကျော်ခုမှတောင်ထိပ်တိလမ်းပိုင်းကိုချဲ့ထွင်ခြင်းတွေရှိနေပေမဲ့လည်းဖုံထူခြင်းအခောက်ခိတ်များခြင်းတွေကြောင့်အစင်းနေတိုင်းမှာလမ်းပိတ်ဆို့မှုတွေဖြစ်ပွားလျက်ရှိတယ်လို့သိရပါတယ်။တောင်ထိပ်ကနေထုတ်ကုတ်ကိုလမ်းပိုင်းမှာကွန်ကရစ်လမ်းခင်းခြင်းတွေဆောင်လျက်ရှိခြင်းကြောင့်ရင်သွောလောက်မှုအနည်းငယ်အဆင်ပြေလို့ရင်မောင်းတဦးကဆိုပါတယ်။မြောက်ရီမော်လမြိုင်ရင်မောင်းတဦးကကျွန်တော်တို့မြောက်ရီဘက်ကဆိုလို့ရှိရင်မဲပလဲရဘက်ကနေစပြီးတော့ဂိတ်ကြီးကပေးရပြီးတောင်ကြီးအထိဂိတ်တွေကအရမ်းများတွေတောင်ထိပ်ရောက်တော့လက်မှတ်ဖြတ်ရတယ်။တောင်ပေါ်မှာတော့မပေးရဘူးထောက်ကကိုရောက်မှလက်မှတ်ပြရတယ်ကေဂျီပေးရတယ်ပေါ့ကော့ဂရိတ်မျိုးတွင်တိုက်ပွဲတွေဖြစ်ပွားခဲ့တဲ့2023ခုနှစ်ဒီဇင်ဘာလ1ရက်နေ့ကနေစတင်ကအာရှလန်တက်ကနေတောလာခွင်ရက်ဆိုင်ထားပြီးမြဝရီကော့ဂရိတ်ရခင်ဒေါနာတောင်ကျော်လမ်းဟောင်းမှလည်းတောလာခွင်ကိုပိတ်ပင်ထားတဲ့အတွက်အခုအခါထောက်ကကိုဒေါနာတောင်ကျော်လမ်းကသာမဖြစ်မနေတောလာနေရတာဖြစ်ပါတယ်